တရင်တိုင်တိုင်ဒေသကြီးလောင်းလုံးမြို့နယ်ဒဝဲမောင်းမကန်လမ်းပေါ်မှာရှိတဲ့ရဘာချန်တစ်ခုအတွင်းမှာပုပ်ဖွားတေးဆုံးနေတဲ့အမျိုးသမီးလောင်းကိုမေလ23ရက်နေ့ကတွေ့ရှိခဲ့ပြီးလူသတ်မှုနဲ့မှုဖွင့်စုံစမ်းစစ်ဆေးနေတယ်လို့သိရပါတယ်။တေးဆုံးသူမျိုးသမီးရဲ့လောင်းကိုဒဝဲမောင်းမကန်သွားကားလမ်းမိုင်တိုင်အမှန်လေးမြင်းဆောင်6နဲ့လေးမြင်းဆောင်9အကြားမှာဥယျာဉ်ရှိန်ဆိုသူပိုင်တဲ့ရဘာချန်အတွင်းမှာရှိတဲ့တောင်းချုံမင်းရဲမှာတွေ့ရှိခဲ့တာဖြစ်ပြီးဝဲဘက်လေဘင်းမှာအရှိဒီဒလမ5လက်မှာအနက်3လက်မှာခက်ပြက်ရှားတိုင်ရန်တစ်ချက်ရာနဖူးတောင်မှာတလက်မှာခက်ပြက်ရှားတိုင်ရန်တစ်ချက်တို့နဲ့တေဆုံနေရာကိုတွေ့ရကြောင်းရဲတပ်ဖွဲ့မှတ်တမ်းရတည်ရပါတယ်။အရင်မှုဖြစ်စဉ်နဲ့ပတ်သက်ပြီးလူသတ်မှုနဲ့အမှုဖွင့်ကကျူးလွန်သူကိုစုံစမ်းနေရလို့မမကန်နေမြေရဲစခန်းမှာခိတ္တစခန်းမှုရဲဝင်းစော်ထွန်းကပြောပါတယ်။ကျွန်တော်တို့ကအခုလက်ရှိနေတာတော့ဒီခံရတဲ့ဒီနေရာလေးကဒီဆော့ရီရဲ့ပေါ်လုံးခေါ်ပြီးတော့ကဒီအမှားတွေလိုက်လာပါဘူး။ဒါကြောင့်ဒီလိုတူသွားမင်းနဲ့ဘုန်းကြီးစီကျင်လာပါဘူး။ဒီဆိုတော့ကျွန်တော်တို့ကဂါနာကပစားလက်ကြီးနဲ့ပြပြီးတော့ကဒီဆိုတော့ဂါနာကကြည့်လူကမှုကလူကမှုတရားလုပ်တယ်။ဒီကိစ္စတော့မဆိုးလို့ကျေးတာရေးတာပြပြထားလို့ရှိပါတယ်။နောက်မှကျွန်တော်ဒီရာမီကြောင်းကြတော့စေနာကြီးရဲ့တော်လို့မှန်းကြောက်ကြတာဒီစေနာကြီးလောက်မှပြည့်တယ်ရှိတယ်။တေဆုံးသူကိုစစ်ဆေးရမှာနေရာလိပ်စာတွေမတိရတဲ့အတွက်လူမှုကွန်ရက်ပေါ်ပို့စ်တင်ခဲ့တာတေဆုံးသူမိသားစုဝင်တွေကမမကန်စေုံတို့လိုက်လာကသူတို့ရဲ့တမိဖြစ်တယ်လို့အတည်ပြုပေးခဲ့ကြောင်းတေဆုံးသူမှာမေလ20ရက်နေ့ည9နာရီခန့်အချိန်ကနေကတူရဲထွက်သွားပြီးနောက်ပြန်မလာတော့တဲ့အတွက်မိသားစုဝင်များကဆက်သွယ်ခဲ့ပေမဲ့ဖုန်းမကင်တာကြောင့်ဆက်သွယ်ပြတ်တောက်သွားခဲ့ပြီးမေလ23ရက်နေ့မှာလူမှုကွန်ရက်စာမျက်နှာပေါ်ကနေတဆင့်တမိဖြစ်သူတေဆုံးနေရာကိုသိရှိခဲ့တာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတော့တေဆုံးသူစတင်ပျောက်ဆုံးသွားခဲ့ပြီးအချိန်မှစ၍ရုပ်လောင်းတွေ့ရှိရာနေရာရှောက်မှာရှိတဲ့ CCTV တွေကိုစစ်ဆေးနေပြီးကျူးလွန်သူကိုဖမ်းဆီးအမိရဲ့အတွက်ဆောင်ရွက်နေရလို့သိရပါဗျ။